IS ဒေသဖွဲ့ရဲ့ပြစ်မှတ်စာရင်းမှာနိုင်ငံတော်၏အတိုင်းအမြံပုဂ္ဂိုလ်နိုင်ငံသား၏ဝင်ကြီးထောင်ဆန်းစုကြည်အမည်ပါဝင်နေတဲ့အတွက်ကြောင့်လုံခြုံရေးကဏ္ဍကိုအပိုင်း၃ပိုင်းခွဲဆောင်ရွက်သွားမယ်လို့တမရရုံဝင်ကြီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဦးစော်ထေကပြောကြားပါရယ်။မလေးရှားရဲ့တပ်ဖွဲ့မှလက်ခံရရှိခဲ့တဲ့ IS ဒေသဖွဲ့ရဲ့ပြစ်မှတ်စာရင်းမှာဒေါအောင်ဆန်းစုကြည်ရဲ့အမည်ပါဝင်တယ်လို့မလေးရှားသက်စားသတင်းဌာနမှဩဂတ်လ၂ရက်နေ့မှာဖော်ပြခဲ့တာဖြစ်ပါရယ်။ဒါနဲ့ပတ်သက်ပြီးတမရယုံဝင်ကြီးဌာနဒုတိယညွန်ကြားရေးမှူးချုပ်ဦးစော်ထေကအခုလိုပြောပါရယ်။အဲ3ပိုင်းရှိတယ်ကတော့ဟုတ်ကဲ့နော်။ဒီအကြမ်းဖက်အချင်းချင်းပဲပေါ့နော်။အကြမ်းဖက်ထက်ကန်ကိုဆိုင်ရာသတင်းချက်လက်တွေအဲ့လိုမျိုးထွက်ပေါ်လာပြီဆိုရင်ကျွန်တော်တို့ဟိုနိုင်ငံနေနေပေါ့နော်။လုံခြုံတောင်းရှိဖို့ရှင်လည်းရှော့တော့လို့မရဘူး။ရှော့တော့လို့မရဘူး။နောက်အချိန်ထဲမှာပဲအဲ့ဒါနဲ့ပတ်သက်ပြီးဟိုအရန်ကြီးလည်းစိုးရင်ပူပန်ကြမလို့။ဆိုတော့ဒီဈေးရမှာကျွန်တော်တို့အလေးနဲ့ထားပြီးတော့လုံခြုံလုပ်လိုက်တာလုပ်အောင်မယ်။အီရန်နဲ့ဆီးရီးယားမှာ IS သေးကြတွေပြစ်မှတ်ထားတဲ့ထိတ်တန်းကောင်းဆောင်နေစင်းရဲမှာမလေးရှားဝင်ကြီးချုပ်နာဂျင်ဒုဝင်ကြီးချုပ်တို့အပြင်မလေးရှားအစိုးရအဖွဲ့ထိတ်ပိုင်းကောင်းဆောင်တွေနဲ့မြန်မာနိုင်ငံသားဝင်ကြီးဒေါအောင်ဆန်းစုကြည်လည်းပါဝင်တယ်လို့ဒက်စတာသတင်းစာမှာဖော်ပြခဲ့တာဖြစ်ပါတယ်။အဲ့ဒီချင်းချောက်စာနဲ့ပတ်သက်ပြီးမလေးရှားရဲ့တပ်ဖွဲ့အနေနဲ့ချင်းချောက်စာပေးပို့မှုကိုပေါ့ပေါ့တန်တန်မထားဘဲချင်းချောက်မှုနောက်ွယ်မှာလူတွေကိုစုံစမ်းဖော်ထုတ်သွားမယ်လို့မလေးရှားရဲ့ချုပ်တန်ဆူရီခါလစ်အပူဘာကာကပြောပါတယ်။